Alamingaba, Dine Bariji, Rai Lojamle Sudo, Joshin Title Design Drigo, Pandibon Pandini Idea Bono, Idea Creation with Ayung Tabio, Adiga Tabio, Pipiadama Pipai, Patamazo Mono, Dizaza Jima, a background, Maya Mumabe, Sada, Pipi, Yuishi Mano, Yizo Nemedin in Aro. The Sada font style go region chipare, and our Diga Jamme Timare, designed the Kusabi Pandi Mesoing go giant the day, font styles, font bona, Bodango Jubi Yoma, Dabo Luebare. Design elements by Temeles Wabo, Sabio, Sina Demare, Sina Kama Dimasuin, the Anno October Sabinama, Line Align Li Chabu de Sinami Bai, Sadari by design of Yawana, Janado Sadari, Limu Dai Chibio, Dao Sharp Chinia, Majida, and then his own camera on it. Jay Tala Limuana, focus my winner's die, and then Lodi Lota Shibai, Edra Jama Duboma, camera on lens blur filter go, Tabido, the Namapi Bai. I'm Yai Mobile, 5%, 5 gun number 5 Logani Bio, set in 2.5 Lago by Dwa Bianni. လောက်သွားခြင်းဖြစ်ပါတယ်။ဝါလာလိုက်တဲ့နည်းလေးပြင်ကြည့်သွားလိုက်ပုံစံမှာ။ဘီရဲ့ခါကြရင်အဲ့ဒီအန်နောင်းဆိုတဲ့စာသားကိုပဲအပေါ်တဝက်အောက်တဝက်ဖြစ်သွားအောင်ခလဲရနေပေါ့နော်ဖြတ်လိုက်တဲ့ပုံစံမျိုးပေါ့။အဲ့လိုမျိုး20 ပြီးတော့အော်တိုဘတ်ဆွဲဖောင့်လည်းသိမ်းမကြိုက်ပါဘူး။အဲ့ဒါအော်တိုဘတ်ဖောင့်ကိုရောင်းအမ်ဘလူးလောက်ရင်ကောင်းမလဲဆိုပြီးတော့နည်းနည်းဆန်းကြည့်ပါသေးတယ်။ဟုတ်ပါပြီ။သိတော့အိုင်ဒီယာမရသေးဘူးပေါ့နော်။အဲ့အော်တိုဘတ်ဆွဲဖောင့်စတိုင်နဲ့သိမ်းမကြိုက်သေးဘူး။ဒါမဲ့ဒီကြားမှာစိတ်ထဲမှာထင်တာကတော့ဘက်ဂရောင်းများမရှိလို့တခုခုလုံနေသလားဆိုပြီးတော့ဒီခုတွေ့နေရတဲ့ဓာတ်ပုံ
ပြန်ပြီးတုံထားပြီးတော့အနောက်မှာပေါ့နော်အာဝါဖို့အတွက်လုပ်ကြည့်ပါတယ်မစိုးပါဘူးနည်းနည်းတော့စိတ်ဝင်စားစရာတော့ဖြစ်လာပါတယ်ဒါမှမဟုတ်ဒီအော်တိုဘာလုံးဝမကြိုက်ပါဘူးအော်တိုဘာမကြိုက်တဲ့ကြောင့်ခဏဖြစ်ပြီးတခြားနာမည်စဉ်းစားကြည့်ပါတယ်ဟုတ်ပါပြီအာဒီကြားထဲမှာနောက်ထပ်ပေါ့နော် background layer နောက်ခုထပ်ယူလာပါတယ်သူကကြောက်အပေါ်ကနေမီးကနေကြာလာတဲ့ပုံစံပါအဲ့ဒီ video เนาะ video background ကိုအပေါ်ကနေပြီး overlay သူလည်း 50% လောက်နေပဲတင်ထားပါတယ်အဲ့ဒါကြီးပြီးသွားတဲ့အခါမှာဒီ layers တွေအားလုံး 3D လုပ်ပြီး camera ထည့်လိုက်ပါတယ်ထည့်ပြီးတော့ camera movement အနည်းငယ်လုပ်ဖို့စဉ်းစားကြည့်ပါတယ် camera ကနည်းနည်း sound ကနေပြီးတည့်လာပြီးတော့မှာပေါ့เนาะဒီလိုကြီးနေလို့ရှိကို pull in เนาะအဲ့လိုဖြစ်လာအောင်လုပ်မယ်ပေါ့เนาะအဲ့လို design စဉ်းစားမိပါတယ်ဒီ camera movement နဲ့ဆိုရင်အားလုံးတပတ်တူပြည့်စုံသွားမယ်လို့ထင်ပါတယ်။ဒီလောက်နဲ့ဆိုရင်ရပြီထင်ပါတယ်။ဒါအများသောအရင်လေပေါ့နော်။ကြည်ရရှုပ်ပြီးတော့ဘာမှမသိလို့ဖြစ်သွားမှအတွက်ကြောင့်ဒီလောက်ဆိုရင်မစိုးလို့ထင်ပါတယ်။